မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြသပေးမယ့်ဗီဒီယိုဖိုင်လေးကတော့ Nissan Cvt ရဲ့ရှေ့ဘက်ကိုရှေ့ကားတစ်စီးရှေ့သွားဖို့အဓိကလှုပ်ဆောင်ပေးတဲ့ forward ကလပ်လေးဖြစ်ပါတယ်ဒီ forward ကလပ်လေးမှာဆိုရင်တော့အထဲထဲမှာpin sitting လို့ခေါ်တဲ့ဒီလိုမျိုးတံပြားလေးနဲ့ orange sequin လေးပါတယ်နော်ဒါကဒီ Nissan Cvt ရဲ့ပါဝင်မှုပစ္စည်းရှိပါတယ်ဖြစ်ပါတယ်တချို့မတူညီတဲ့ gearbox တွေဆိုရင်တော့ဒီလိုမျိုးပစ္စည်းတွေကွက်နဲ့မလာတော့ပဲနဲ့ဒီတော့ orange ကွင်းနေနဲ့လာတတ်တယ်နော်အဲ့ဒါလေးတွေကတော့သူကမတူညီတဲ့ gearbox တွေမှာပြောပြတာနော်တမတ်သေးတော့ orange ကွင်းနဲ့လာတယ်ပစ္စည်းတွေကွက်နဲ့လာတယ်လို့တော့တမတ်မထားနဲ့Cvt gearbox ဆိုရင်ကျွန်တော်တွေ့တဲ့အတွေ့အကြုံရအများဆုံးအားဖြင့်ကလပ်ထုတ်က2ထုတ်ပဲပါတယ်ဗျToyotaပဲဖြစ်ဖြစ် Nissan ပဲဖြစ်ဖြစ်အများဆုံးကိုပြောပြတာနော်ရှေ့အတွက်ရုံးမှုအဓိကလှုပ်ဆောင်ပေးတာတော့ဒီတစ်ချက်ခွက်ရယ်နောက်အတွက်ရုံးမှုလှုပ်ဆောင်ပေးတာတော့ခါဘက်မှာတစ်ခုရှိရနော်2ထုတ်ပဲအများဆုံးပါပါတယ်ရှေ့အတွက်ရုံးမှုအဓိကလှုပ်ဆောင်ပေးတာကတော့ဒီတစ်ချက်ခွက်လေးပဲဖြစ်ပါတယ်အဲ့ဒီမှာတော့သူကဒီလိုမျိုး piston ခွက်ရယ်ကလပ်ပြားတွေရယ်ပါမယ်နော်တစ်ခုကတော့ကျွန်တော်ဟိုဒီနေ့ကတင်ခဲ့တဲ့ဗီဒီယိုဖိုင်မှာလိုပဲနောက်အတွက်ရုံးမှုဆိုရင်တော့ဒီမှာgearboxရဲ့အလဲခါးဆက်မှာပါတဲ့အဲ့ဒီကောင်ကနောက်အတွက်အဓိကလှုပ်ဆောင်ပေးတဲ့ပစ္စည်းတင်ခွက်ပဲဖြစ်တယ်နော်အများဆုံးအားဖြင့်တော့Cvt gearbox တွေမှာက2ထုတ်ပဲပါတယ်အဲ့ဒါလေးတွေသိရှိထားဖို့အတွေ့အကြုံညတင်ပြခြင်းပဲဖြစ်ပါတယ်ပညာရှင်ပြီးတော့မဟုတ်ပါဘူးခင်ဗျာပညာတင်နေသေးပါပဲကျွန်တော်ရဲ့အတွေ့အကြုံလေးကိုမျှဝေပေးခြင်းတာဖြစ်ပါတယ်ဗျာအားလုံးအဆင်ပြေချုံးမိကြပါစေ